မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ18ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်မှာရှိတဲ့ဗဟိုတပ်ထိန်တပ်ရဲ့လုံခြုံရေးဂိတ်ကိုလက်ပစ်ဗုံးနဲ့ပစ်ခတ်တိုက်ခိုက်ရာစစ်သား2ဦးသေဆုံးနိုင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ16ရက်နေ့ည8:05မိနစ်အချိန်မှာရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံဗဟိုတပ်ထိန်တပ်ဝါယာလက်မှာရှိတဲ့လုံခြုံရေးဂိတ်ကင်းကိုရန်ကုန်အာမီ1A နောက်ပိုင်းခရိုင်ပကဖတို့ကပူးပေါင်းပြီးတော့ပြင်းအားမြင့်လက်ပစ်ဘုံနဲ့ထိထိရဲရောက်တိုက်ခိုက်နိုင်ခဲ့တယ်လို့သိရပါတယ်။ဂိတ်ဆောင်စစ်သားများပြင်းပြင်းထန်ထန်ထိခိုက်မှုရှိခဲ့တယ်လို့သိရပါတယ်။ဒီမစ်ရှင်ကတော့ခွေးသေးကြရအောင်လို့အသီးနဲ့ပစ်ခဲ့တာပါ။ခွေးနှကောင်အ ਨੇ ဆုံးမက်ဆီကိုက်နိုင်ပါတယ်လို့ရန်ကုန်အာမီ 1A အဖွဲ့ကတာဝန်ရှိသူကပြောဆိုထားပါတယ်။ရန်ကုန်မှာပြည်သူတွေကိုစစ်မှုမထမ်းမနေရဥပဒေကိုအားပေးအားမြောက်ပြုလုပ်နေတဲ့အုပ်ချုပ်ရေးမှုများကိုမကြမီထိထိရဲရောက်ထပ်မံတိုက်ခိုက်သွားမှာဖြစ်ကြောင်းကိုရန်ကုန်အာမီ 1A နောက်ပိုင်းခရိုင်ပကဖအဖွဲ့တို့ကသတိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့မန္တလေးတိုင်းတောင်သာမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတွေတပ်ဆွဲထားတဲ့နေရာများနဲ့ထောက်ပို့ကားတစ်စီးကိုတိုက်ခိုက်ခဲ့ရာခမရ15ကဒုအရာခံဗိုလ်များအပါအဝင်စစ်တုံးမှန်14ဦးကိုလက်နက်ခဲယမ်းများနဲ့တကွဖမ်းဆီးရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ9ရက်နေ့ညနေ4:45မိနစ်အချိန်မြင်းကြံခရိုင်အမှတ်3တပ်ရင်းနဲ့ညောင်ဦးခရိုင်ရင်းကားတို့ကတော်လိုင်းရဲဘော်များကတောင်သာမြို့နယ်စကြမ်းနှက်ဆောင်ရွာမှာအထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားအယောက်30ခန့်ကိုဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်အကြမ်းဖက်စစ်ကောင်စီတပ်သားများလိုက်ပါလာတဲ့ထောက်ပို့ကားကိုတောင်သာမြို့အထွက်မြေပြူကုန်းမုံနောင်ကင်းကားလမ်းမှာကြားဖြတ်တိုက်ခိုက်ခဲ့ရာတပ်မ69လက်အောက်ခံမြင်းချံခမရ15တပ်ရင်းကဒုရာခံဗိုလ်များတက်ကြကြီးများဒုတက်ကြများအပါအဝင်စစ်တုံးပန်း12ဦးနဲ့စစ်တူနာပြု2ဦးအရာရှိကြော်2ဦးစုစုပေါင်း14ဦးကိုလက်နက်ခဲယမ်းများနဲ့အတူအရှင်ဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။အလားတူပဲဇူလိုင်လ9ရက်နေ့ညနေ9:15မိနစ်အချိန်တောင်သာမြင်းကြံနေကြားတိုးဂိတ်9မှာရှိတဲ့စစ်သား25ဦးရဲတပ်သားအယောက်20ခန့်ရှိတဲ့အထိုင်စခန်းမြင်းကြံကနေစစ်ကူလာတဲ့စစ်သားများနဲ့တောင်သာမြို့အဝင်မကြီးရိုးစစ်ကောင်စီရဲ့အထိုင်ကျစခန်းတို့ကိုထပ်မံတိုက်ခိုက်ခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်သေးဆုံးမှုရှိမရှိကိုတော့အတိမပြုတ်နိုင်သေးဘူးလို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုမြင်းကြံခရိုင်အမှတ်1 2 3 4 8 9တပ်ရင်းများမြင်းကြံမြို့နယ်ပကဖနတ်ထိုးကြီးမြို့နယ်ပကဖမလိုင်မြို့နယ်ပကဖဆိုရဲပြောက်ကြားနဲ့ဘိုးစားပြောက်ကြားအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မုံမိတ်မြို့နယ်နဲ့နောင်ချိုမြို့နယ်တို့မှာအကြမ်းဖက်စစ်ကောင်စီကစစ်ကူတွေဖြည့်တင်းပြီးတော့ထိုးစစ်ဆင်တိုက်ခိုက်လာခြင်းကြောင့်တိုက်ပွဲဖြစ်ပွားခဲ့ရာလက်နက်ဆက်နက်လက်နဲ့ခဲယမ်းများကိုတင်စီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ16ရက်နေ့မှာမုံမိတ်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီရဲ့စကခ21ခလာရ206တပ်ဖွဲ့ဝင်များထိုးစစ်ဆင်တိုက်ခိုက်လာတဲ့အတွက်တောင်ကိုင်းရွာအနီးတစ်ဝိုက်မှာတောင်တမတော် TNL PLA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီထံကနေပြီးတော့လက်နက်17လက်60မမတလက်ခဲယမ်းများနဲ့စစ်သုံးဆောင်ပစ္စည်းများကိုတင်စီရမိခဲ့ပြီးတော့တိုက်ပွဲဖြစ်ပွားရာနေရာကိုအကြမ်းဖက်စစ်ကောင်စီက drone နဲ့3ချိန်လာရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အလားတူပဲနောင်ချိုမြို့နယ်ကန်ကြီးရွာနဲ့တရကုန်းအနီးတစ်ဝိုက်မှာလည်းဇူလိုင်လ16ရက်နေ့မနက်9:25မိနစ်အချိန်မှာထိုးစစ်ဆင်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့တောင်တမတော် TNL တို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဒါအပြင်ဇူလိုင်လ15ရက်နေ့ည9:15မိနစ်အချိန်ကနောင်ချိုမြို့နယ်ဗန်ဘွေးရွာနဲ့ရေဝင်ရွာမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်ကတဲခေါ်ရွာအနီးမှာရှိတဲ့ PSLF TNL တပ်စခန်းကို drone နဲ့2ချိန်လက်နက်ကြီးနဲ့3ချိန်တစ်ဖက်သက်လာရောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။မိုးကုတ်မြို့နယ်မှာလည်းအကြမ်းဖက်စစ်ကောင်စီတွေတပ်ဆွဲထားတဲ့မိုးကုတ်ဗျူဟာကုန်းကနေတဆင့်ရေအေးရက်ကွက်နဲ့ပန်းမရွာကိုဇူလိုင်လ15ရက်နေ့ည8:56မိနစ်အချိန်ကမှလက်နက်ကြီးနဲ့စုစုပေါင်း6ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြောင့်အရက်သားပြည်သူ2ဦးသေဆုံးက4ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့မြဝတီမဲဆောက်ချစ်ကြည်ရေးတရားနှစ်ကိုစုခွာသွားပြီးတော့ KNL နဲ့ PDF တပ်ပေါင်းစုကိုခုခံတိုက်ခိုက်ခဲ့တဲ့တပ်မ44တပ်မမှုဗိုလ်မှူးချုပ်စိုးမင်းထက်ကိုအမိတ်မရဘဲနဲ့စခန်းကိုစုခွာမှုနဲ့စစ်ကောင်စီကထောင်ဒဏ်14နှစ်ချမှတ်လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြဝတီမြို့ရဲ့မျိုးဆောင်တပ်ဖြစ်တဲ့ခလာရ205တပ်ရင်းကို KNL PDF တပ်ပေါင်းစုကလာရောက်တိုက်ခိုက်တဲ့အခါမှာအဲ့ဒီတပ်ထဲကနေကိုကဲနေတဲ့တပ်မမှုဗိုလ်မှူးချုပ်စိုးမင်းထက်ဟာ BGF ရဲ့အကူအညီနဲ့တောင်ရင်မြစ်ကမ်းဘေးမှာရှိတဲ့အမှတ်နဲ့တရားကိုစုခွာသွားခဲ့တယ်လို့သိရပါတယ်။အခုလိုမျိုးတရားနှစ်မှာစခန်းချနေတဲ့စစ်ကောင်စီတပ်ကို KNL နဲ့ PDF တပ်ပေါင်းစုကဧပြီလ4ရက်နေ့မှာတွားရောက်တိုက်ခိုက်တဲ့အခါမှာဗိုလ်မှူးချုပ်စိုးမင်းထက်ဒဏ်ရာရရှိခဲ့ပြီးတော့မဲဆောက်မြို့မှာစစ်ကူတပ်မှုခံယူခဲ့ရတယ်လို့သိရပါတယ်။အဲဒီကနေမှတစ်ဆက်မြန်မာနိုင်ငံကိုပြန်လည်ခေါ်ဆောင်ခြင်းခံရပြီးတော့စစ်ကောင်စီကဖမ်းဆီးစစ်ဆေးက
စစ်ခုံရုံးကနေပြီးတော့ထောင်ဒဏ်14နှစ်ချမှတ်ကဘုံမှုချုပ်စိုးမင်းထက်ကိုတောင်ငူထောင်ကိုပို့ဆောင်လိုက်ပြီးဖြစ်ကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ဇူလိုင်လ16ရက်နေ့မနက်ပိုင်းမှာလာရှိုးမြို့တဲကိုထွက်ပြေးတိမ်းရှောင်လာတဲ့တိန်နီမြို့နယ်ဒူးမြို့နယ်အုပ်ချုပ်ရေးမှူးအပါအဝင်မိသားစုဝင်3ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။၎င်းတို့မိသားစုဟာလာရှိုးမော်တယ်ဘေးမှာရှိတဲ့ထွေအုပ်ရိပ်သာထဲမှာနေထိုင်ကြပြီးတော့အဲ့ဒီရိပ်သာဘောကိုလက်နက်ကြီးကြားရောက်ပောက်ကွဲခဲ့တာလို့သိရပါတယ်။သေဆုံးသွားတဲ့ဒူးမြို့နယ်မှူးဟာနတ်တာလာကျောင်းစင်ဦးကြည်လင်းဆိုသူဖြစ်တယ်လို့စုံစမ်းသိရှိရပါတယ်။သေဆုံးသူရဲ့အလောင်းတွေကိုတော့ဒီကနေ့ဇူလိုင်လ18ရက်နေ့မှာတကြိုမှာဖြစ်တယ်လို့သိရပါတယ်။လက်ရှိလာရှိုးမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးတော့900ခုဘက်ကိုလည်းစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်နေကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ပဲခူးတိုင်းမင်းလှမြို့နယ်ပဲခူးရိုးမဘော်ကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လိုင်းတပ်ဖွဲ့များကအသစ်စောင့်ကြိုတိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်က9ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ15ရက်နေ့မွန်းလွဲ10:20မိနစ်အချိန်မင်းလှမြို့နယ်စားချောင်းကျေးရွာထိပ်မှာရှိတဲ့လဲကွင်းများတဲ့ကလက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်ပြီးတော့ပဲခူးရိုးမဘော်ကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လိုင်းတပ်ဖွဲ့ဝင်များကစောင့်ကြိုပစ်ခတ်တိုက်ခိုက်ခဲ့ရာစစ်သား9ဦးပွဲချင်းပြီးသေဆုံးခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ဒဏ်ရာရတဲ့စစ်သား2ဦးထပ်မံသေဆုံးခဲ့ပြီးတော့စုစုပေါင်းဒဏ်ရာရရှိသူ10ဦးထက်မနည်းရှိခဲ့တယ်လို့သိရပါတယ်။အခုတော့ငမိုးရိပ်ဖုန်ကြီးကျောင်းမှာတပ်ဆွဲထားတဲ့စလာတာကငလန်းဆန်းဖုန်ကြီးကျောင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတွေပါစားချောင်းရွာဘက်ကနေပြီးတော့အင်အား150လောက်နဲ့လယ်ကွင်းတွေကိုဖျက်ပြီးရိုးမဘော်ကိုတက်လာတာကျွန်တော်တို့ကအပေါ်စီးကနေစော်ရတာမို့လို့အသာစီးရပါတယ်မျက်မြင်သေးတာက9ဦး2ဦးကတော့သူတို့တက်ဆွဲထားတဲ့ငလန်းဆန်းဖုန်ကြီးကျောင်းကိုစိုင်ကယ်နဲ့တည်သွားတော့လမ်းမှာတင်တည်သွားတာဒဏ်ရာရတဲ့သူတွေကိုအိမ်စီးကားတွေနဲ့အပြည့်ပဲ10ယောက်မကဘူးအဲ့ဒီထဲမှာလဲတေးတာပါနိုင်တယ်ပရဟိတကားတွေနဲ့ပြည်စည်းရုံကိုတည်သွားတာအဲ့ဒီထဲကလည်းသေဆုံးမှုတွေတိုးလာနိုင်တယ်လို့တာယာဝတီခိုင်တိုင်ရင်3832တက်ခွဲနှစ်ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။၎င်းတိုက်ခိုက်မှုကိုတာယာဝတီခိုင်တိုင်ရင်3832တက်ခွဲ3တက်ခွဲ2နဲ့တာယာဝတီခိုင်တိုင်ရင်3833မြန်မာ Defense Force တို့ကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲအတွင်းမှာအထိနာခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကစားချောင်းကျေးရွာမှာရှိတဲ့ပြည်သူတွေရဲ့နေအိမ်တွေကနေပြီးတော့တန်ဖိုးရှိတဲ့ပစ္စည်းများကိုခိုးယူကနေအိမ်အလုံး30ကိုမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီတပ်သားများတပ်ဆုပ်သွားတဲ့နေရာကိုနယ်မြေရှင်းလင်းတဲ့အချိန်မှာခလိုက်ရ934အလံတစ်ခု89ကြီးစံများနဲ့စစ်သုံးဖနက်တရံတို့ကိုတင်စီရရှိခဲ့တယ်လို့သိရပါတယ်။စစ်ဘေးရှောင်ပြည်သူများဟာလည်းအကူအညီများကိုလိုအပ်နေတယ်လို့သိရပါတယ်။အိမ်တွေမီးရှို့ခံရတဲ့ရွာတွေကနေစစ်ဘေးရှောင်လာတဲ့ပြည်သူတွေကတိုက်ပွဲတွေထပ်ဖြစ်လာမှာကိုကြောက်ပြီးတော့တောထဲမှာတဲထိုးနေကြရတယ်။မိုးတွေကလည်းရွာဆိုတော့သူတို့တွေတော်တော်ကိုဒုက္ခရောက်နေကြတယ်။မလုံမချုံနဲ့ဖြစ်နေတာကိုမကြည့်ရလို့ပြည်တွင်းပြည်ပကမိဘပြည်သူတွေအနေနဲ့စစ်ဘေးရှောင်ပြည်သူတွေကိုဝိုင်းဝန်းကူညီပံ့ပိုးပေးကြပါလို့မေတ္တာရက်ခံခြင်းပါတယ်လို့တာယာဝတီခိုင်တိုင်ရင်3832နှစ်တက်ခွဲနှစ်ကတာဝန်ရှိသူတို့ကဆက်လက်ပြောဆိုထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်သားများက drone နဲ့ဘုံကျဲခြင်းလက်နက်ကြီးနဲ့ရန်တပ်ပစ်ခတ်ခြင်းများကိုလှုံ့ဆော်နေခြင်းကြောင့်တိုက်ပွဲများဆက်လက်ဖြစ်ပေါ်လာနိုင်တဲ့အတွက်ပြည်သူများအနေနဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေအနီးနားမှာတွာလာနေထိုင်ခြင်းများမပြုလုပ်ကြရန်တာယာဝတီခိုင်တိုင်ရင်3832နှစ်တက်ခွဲနှစ်ကအတိပေးပြောဆိုလာကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်မော်လမြိုင်အဝေးပြေးလမ်းမှာရှိတဲ့တထုံမြို့နယ်ကရင်လေးစိတ်တရားမိုင်းပေါက်ကွဲမှုကြောင့်ပြိုကျပျက်စီးသွားပြီးတော့ခရီးသွားကားတွေနဲ့ကုန်တင်ကားတွေဟာရန်နာထားရကသွားလို့မရတော့ဘဲနဲ့လမ်းပိတ်ဆို့နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ16ရက်နေ့ည10:30မိနစ်အချိန်ရန်ကုန်မော်လမြိုင်အဝေးပြေးလမ်းမကြီးတထုံဘီလင်းကြားကရင်လေးစိတ်တရားဟာမိုင်းပေါက်ကွဲမှုကြောင့်ပြိုကျပျက်စီးသွားတယ်လို့သိရပါတယ်။လက်တလုံးမှာခရီးသွားကားများနဲ့ကုန်တင်ကားများပိတ်ဆို့နေတယ်လို့သိရပါတယ်။အခုကားတွေပိတ်မိနေတာအစီး100လောက်ရှိတယ်။အဲ့ဒီဘက်ကရှောင်းကွင်းသွားလို့ရတဲ့လမ်းကြောတော့မတွေ့သေးဘူး။နောက်ပြန်လှည့်ရမလား။ယာယီတရားလာထိုးပေးတာကိုပဲစောင့်ရမလားတော့မသိသေးဘူးလို့ခရီးသည်ပြည်သူတို့ကပြောဆိုထားပါတယ်။မိုင်းပေါက်ကွဲမှုကြောင့်အဲ့ဒီကရင်လေးစိတ်တရားဟာမကြာခဏမိုင်းခွဲခံရတဲ့တထုံမြို့နယ်ရွှေရောင်ပြဓာတ်စီဆိုင်အနီးမှာရှိတဲ့ကျုံအိတ်တရားနဲ့အလွန်နီးကပ်လျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ